သားကိုတိတိကျကျဆေးပေးပါမယ်ဒီနေ့ချိန်ဆေးပြီးပြီဆိုရင်တံမြာဒီနှလုံးညစ်တဲ့နှံ့တော့10 မိနစ်2 မိနစ်ခန့်တိတိကျကျနေရောပြီးမယ်ပြီးရင်တော့နိုင်ဝက်ခန့်နှက်ထားပါမယ်ရှင်နိုင်ဝက်ခန့်နှက်ပြီးတဲ့နောက်ရေများများနဲ့စီပေးမယ်3-4 ခါလောက်ဆေးပြီးရေစစ်ပြီးပြီဆိုရင်ဒိန်ချင်းမဆလာအယောင်တင်မုတ်ထောင်းထူထားတဲ့ဂျင်းကြက်သွန်ဖြူစားအရသာမုတ်နဲ့နှနွေးမုတ်လေးတို့ထည့်ပြီးတော့မှအရသာဝင်အောင်လို့တိတိကျကျဖိစုပ်နေမယ်နေပြီးပြီဆိုရင်တော့တနာရီခန့်နှက်ထားပါမယ်ရှင်စီပူထဲကိုကြက်သွန်လေးထည့်ပြီးတော့မှမီးပြင်းပြင်းနဲ့ငွေကြော်ပေးမယ်ကြက်သွန်လေးတွေခြောက်ပြီးတော့မှအယောင်ပြောင်းလာပြီဆိုရင်နှက်ထားတဲ့စိတ်သားထည့်လုံးဝကြော်ပါမယ်ရှင်10 မိနစ်ခန့်လုံးဝကြော်ပြီးတော့မှဒီလိုအနေထားလေးဖြစ်ပြီဆိုရင်ရေနွေးထက်ဖုံဖုံပြီးတော့မှအလေအလတ်မီနဲ့တည်ပါမယ်တည်ထားတဲ့အတော်အတွင်းမှာလိုတလုံးငွေပေးပါမယ်ရှင်မိနစ်40ခန့်တည်ပြီးရင်ငရုတ်ဒီဇိန်ထက်နန်းနန်းပင်ထက်ငွေရောပြီးပြီဆိုရင်တော့ဆက်ပြီးတည်ထားပါမယ်15 မိနစ်ခန့်တည်ပြီးရင်တော့စိတ်သားဟင်းအီလေးသုံးဆောင်ဖို့အတွက်အသင့်ဖြစ်ပါပြီရှင်